ตั้งเงี้ยมั้ยอ่ะแล้วมึงกันล่ะบาแกจนเราดิติคาတော့ปั่นเตข้าวซวยเลยจนเราจ่อซาจ้ามาဖြစ်ပါတယ်เนาะจ๊ะๆတဲ့ตั้งเงี้ยมั้ยแหละไล่ပြီးတော့จ่อซาជីๆပါเนาะอย่าอย่าด่าชีပါတယ်เนาะปรมาสุจนเราจัดตามาจนเรามัสลาแท้ပါมั้ยเนาะมัสลาပြီးရင်ซนิมုတ်แท้ပါมั้ยจนเราจัดตาตองหน้ามาเลยเนาะပြီးရင်ကျွန်တော်တို့တကြားထဲပါမယ်เนาะဒီထဲမှာတကြားပြီးလို့ရှိရင်ကျွန်တော်တို့ဒါကတော့ငရုတ်កောင်းမုတ်ဖြစ်ပါတယ်เนาะငရုတ်កောင်းမုတ်ကျွန်တော်တို့ထဲပါမယ်ပြီးရင်သူ့ကျွန်တော်တို့ပေါ့เนาะရောနေပြီးတော့မှကျွန်တော်တို့အ ਨੇ ဆုံးຫນာယူရလောက်ပေါ့เนาะຫນာယူရကြောကြောတຫນာယူလောက်ကျွန်တော်တို့နှက်ထားပြီးပါเนาะပြီးကျွန်တော်တို့ငရုတ်တီအချောက်တောက်ပါเนาะကျွန်တော်တို့10တောက်လောက်ပါเนาะ10တောက်ကျော်ကျော်ကျွန်တော်တို့ထောင်းထားပါမယ်เนาะပြီးရင်ဂျင်းထည့်ပါမယ်ပြီးရင်ကျွန်တော်တို့စက်သွန်အဖြူထည့်ပါမယ်စက်သွန်အနီကျွန်တော်တို့ထောင်းထည့်ပါမယ်เนาะအားလုံးကိုတစ်ခါတည်းထောင်းပေးပါเนาะဒီလိုမျိုးညက်လာပြီဆိုလို့ရှိရင်အားလုံးညက်လာပြီဆိုလို့ရှိရင်ရပါပြီเนาะပြီးကျွန်တော်တို့ဒိတ်ဦးထဲမှာအပူပေးပြီးတော့ကျွန်တော်တို့စီထည့်ပါမယ်เนาะစီထည့်ပြီးရင်အစောကကျွန်တော်တို့ကြော်ထားတဲ့ထောင်းထားတဲ့ငရုတ်တီတောင်းလေးတွေကိုကျွန်တော်တို့ထည့်ပြီးတော့ကြော်ပါမယ်เนาะသူ့ကိုကျွန်တော်တို့နည်းနည်းအနက်လေးတွေမှုရတဲ့အထိပေါ့เนาะကျွန်တော်တို့ကြော်ပေးရမှာဖြစ်ပါတယ်เนาะပြီးရင်အစောကကျွန်တော်တို့နှက်ထားတဲ့နာယူရလောက်နှက်ထားတဲ့ဒီကြက်သားတွေကိုကျွန်တော်တို့ရောပြီးတော့ထည့်ပေးပါเนาะသူ့ကိုကျွန်တော်တို့လောလောဆယ်ရေမထည့်ပါနဲ့เนาะဒီတိုင်းကျွန်တော်တို့အချောက်တောက်ကြီးကျွန်တော်တို့ရောကြုတ်ပေးရမှာဖြစ်ပါတယ်เนาะနည်းနည်းလေးကြက်သားလေးကနည်းနည်းလေးမှတင်းလာပြီဆိုတော့မှကျွန်တော်တို့ရေထည့်ပါမယ်เนาะပြီးရင်ရေလေးတွေနည်းနည်းခံသွားတဲ့အထိကျွန်တော်တို့ကြုတ်ပေးပါเนาะကလောင်းနေထားဆိုရင်ရပါပြီเนาะရေရလည်းနည်းနည်းခက်မြများလေးပါเนาะဒါကတော့ကျွန်တော်တို့ဒီခောက်ဆွဲဘောเนาะကျွန်တော်တို့ပဲစီအပြစ်ဘောเนาะပဲစီအပြစ်ကျွန်တော်တို့ထည့်ပြီးတော့ရောနေပါမယ်เนาะခက်မဖွားလေးနေပေးပါเนาะပြီးရင်ကျွန်တော်တို့စပီးကြော့ဖို့အတွက်ဒေအိုအပူပေးပြီးတော့မှကျွန်တော်တို့စီထည့်ပါမယ်နော်စီထည့်ပြီးရင်ကျွန်တော်တို့ချက်သွန်အနီးပပပပလီတာတာကိုကျွန်တော်တို့ထည့်ပြီးတော့ကြော့ပါမယ်နော်ချက်သွန်နီလေးလေးနည်းနည်းနွမ်းလာပြီဆိုလို့ရှိရင်ကျွန်တော်တို့မောင်လာဥအနီးထည့်ပါမယ်နော်ပြီးရင်ကျွန်တော်တို့ copy တော့ကြော်ပါမယ် copy တော့လည်းကျွန်တော်တို့ပပပပလီးပြီးတော့ကြော်ပေးပါเนาะ copy တော့နဲ့ဒီမောင်လာဥအနီတွေပေါ့เนาะနည်းနည်းနွမ်းသွားတဲ့ဒီကျွန်တော်တို့ကြော်ပေးပါเนาะနည်းနည်းနွမ်းလာပြီဆိုရင်ခရမ်းချီတီထည့်ပါမယ်เนาะပြီးလို့ရှိရင်ကျွန်တော်တို့မဆလာပေါ့နော်မဆလာထည့်ပါမယ်အဓိကဟာဒီရဲ့ခောက်ဆွေကြော်တိုင်းမှာအဓိကတော့ဒီမဆလာပါပဲနော်ဒါတော့ပဲငပြရဲ့အကျဲပါနော်ပဲငပြအကျဲထည့်မယ်ပြီးရင်ကျွန်တော်တို့ဒီပဲစီအပြစ်ပေါ့နော်ပဲစီအပြစ်ထည့်ပါမယ်ပြလို့ရှိရင်ဒါတော့ငရုတ်កောင်မုတ်ပါเนาะငရုတ်កောင်မုတ်အဖြူပါเนาะပြီးရင်ကျွန်တော်တို့ရည်ထည့်ပါမယ်เนาะပြီးရင်သူ့ကျွန်တော်တို့အားလုံးရောပြီးတော့မွေပေးပါเนาะမွေပေးပြီးလို့ရှိရင်ဒီရဲ့အည်ဒီကျွန်တော်တို့အစောတရားကျွန်တော်တို့ကြော်ထားတဲ့ဒီအတီအရွက်တွေပေါ်ပါမှာเนาะကျွန်တော်တို့အားကလုံးကိုရောပြီးတော့ထည့်ပေးပါเนาะပြီးရင်အစော်ရရကျွန်တော်တို့ခောက်ဆွဲလေးပေါ့နော်ခောက်ဆွဲလေးကျွန်တော်တို့ဒီပဲငံပြာကြီးအပြစ်လေးနဲ့နဲ့ထားတာလေးတွေကိုကျွန်တော်တို့တစ်ခါတည်းထည့်ပြီးတော့မှဖွဖွားလေးပေါ့နော်ရောကြော်ပေးပါနော်
ข้าวสวยดีบ่เนาะเนเน่ดิเช่าได้ที่จนเราดูจบไปบ่เนาะปีนี้จันทร์เราอสวะที่จัตตาบ่เนาะจัตตาฉะดาได้อิอิลีนี่ကိုจันทร์เราอปวานี่จันทร์เราผิวไปบ่เนาะจัตตาแล้วจันทร์เราไถ่ลงยาบ่ได้เนาะปีโลซินจันทร์เราตะขาบ่เนาะอกโลโอจันทร์เราไอโลอกโลโอหั่นตัวยาจันทร์เราย่อพี่တော့ขับพั่วลีบ่เนาะขับพั่วลีจันทร์เราหมุยไปบ่เนาะจักยาได้ตังเงินจิเนี่ยไอ้มาเว้ยลุษาจี้ๆบ่เนาะอะยังซาโลปองมาเนาะด่าတော့ပြီးရင်သူ့ကိုကျွန်တော်တို့တချံပေးဖဲတာပြီးတော့မှကျွန်တော်တို့ကြက်ဥထည့်ပါမယ်နော်ကြက်ဥကတော့၃လောင်းတော့ကျွန်တော်တို့ထည့်ပါနော်ဒီလိုမျိုးမှုွေလို့လည်းရတယ်လို့ကျွန်တော်တို့အလုံးလိုက်ထည့်မယ်ဆိုလည်းရပါတယ်နော်ဒါလေးရအရင်အရတာစီတဲ့ပန်သေးခောက်ဆွဲလောက်တဲ့နီလန်လေးပဲဖြစ်ပါတယ်เนาะဒါကတော့အလွယ်လောက်တဲ့နီလန်လေးပါเนาะကြားကြတဲ့တငယ်ချင်းများဒီရဲ့ဗီဒီယိုလေးကို like and share လေးနဲ့လုပ်ပေးကြအောင်မမေ့ကြပါနဲ့ဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်เนาะကျွန်တော်တို့နောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါဦးမယ်เนาะ